ါရှင်ကျမတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့မြမရေကုလားထုကိုစလန်နဲ့တရုတ်နိုင်ငံသားရဲ့ဝင်ကြီးဆွေးနွေးဆိုတဲ့သတင်းကုလားတွင်ရမှုချုပ်ဟာမြမပြည်တွင်းအတိုင်းမင်းဖို့ NUG တောင်းဆိုဆိုတဲ့သတင်းကြောင်းရာတွေနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့မြမရေကုလားထုကိုစလန်နဲ့တရုတ်နိုင်ငံသားရဲ့ဝင်ကြီးဆွေးနွေးဆိုတဲ့သတင်းကုလသမဂ္ဂအတွင်းရမှုကြောင့်ရဲ့မြန်မာနိုင်ငံအထူးကိုယ်စားလှယ်နဲ့တရုတ်နိုင်ငံသားဝင်ကြီးတို့ဒီကနေ့ဘေကျင်းမြို့တော်မှာတွေ့ဆုံပြီးမြမရေးဆွေးနွေးခဲ့ကြကြောင်းတရုတ်နိုင်ငံပိုင်သတင်းကဖော်ပြခဲ့ပါတယ်။ပြည်ပခါရေးကြီးထွားလာပြီးပြဿနာပြန့်နှံ့မလာအောင်အမျှော်မြင်ရှိရှိလက်တွေ့ကြကြလှုပ်ဖို့လိုတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်နိုလင်းဟေဆာနဲ့တွေ့ဆုံရမှာနိုင်ငံသားဝင်ကြီးကွင်ကင်းကပြောခဲ့ကြောင်းလည်းသိရှိရပါတယ်။မြမနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့သက်ဆိုင်သူတွေဆွေးနွေးပြောဆိုဖို့စာနာမှုအကူအညီတွေပေးဖို့နဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံထူးကုစလဲတာဝန်တွေကိုအကောင့်ထဲဖော်နိုင်ကိစ္စတွေပါဝင်အာဆီယံဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲဖော်နိုင်ကျိုးပန်းမှုတွေကိုနိုင်ငံတကာကလေးစားဖို့လဲတိုက်တွန်းထားပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့နိုင်ငံအကျပ်တဲတွေနဲ့လက်နက်ကိုင်ပြည်ပခါတွေကိုဖြေရှင်းနိုင်ရင်အာဆီယံကဘုံသဘောတူညီချက်တွေချပတ်ထားပေမဲ့မြန်မာစစ်အာဏာပိုင်တွေကပူပေါင်းဆောင်ရွက်မှုမရှိအောင်တိုးတက်မှုမရှိဘူးဆိုပြီးကုလသမဂ္ဂတာဝန်ရှိသူတွေနဲ့အနောက်နိုင်ငံတွေကဝေဖန်နေကြပါတယ်ကုလသမဂ္ဂထုတ်ကိုယ်စားလှယ်ကတော့မြန်မာရေးဖြစ်ရှင်ရမှာမြန်မာနိုင်ငံကသက်ဆိုင်သူတွေဦးဆောင်ပြီးမြန်မာပြည်သူတွေဆန္ဒနဲ့အညီဆောင်ရွက်ရမှာဖြစ်ကြောင်းပြောပါတယ်မြန်မာနိုင်ငံငြိမ်းချမ်းရေးလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဆွေးနွေးဖြစ်ရှင်မှုတွေကိုကုလသမဂ္ဂကအပိတ်ကြောင်းလည်းပြောဆိုခဲ့ပါတယ်ဆွေးနွေးမှုတွေဟာအတိတ်ကဖြစ်ခဲ့တာတွေကိုမပြေနိုင်ပေမဲ့အနာဂတ်အတွက်အပြောင်းလဲတွေကိုဆောင်ကြည့်နိုင်တယ်လို့တရုတ်နိုင်ငံသားရေးဝင်ကြီးနဲ့တွေ့ဆုံရမှာကုလသမဂ္ဂအထူးကိုယ်စားလှယ်ကပြောဆိုခဲ့တယ်လို့လည်းတရုတ်နိုင်ငံပိုင်သတင်းကဖော်ပြခဲ့ပါတယ်။တနင်္လာနေ့ကတွေ့ဆုံမှုနဲ့ပတ်သက်လို့ကုလသမဂ္ဂကတော့လက်တလောသတင်းထုတ်ပြန်တာမတွေ့ရသေးပါဘူးရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ကုလတွင်ရမှုချုပ်ဟာမြန်မာပြည်တွင်းအတိုင်းမင်းဖို့ NUG တောင်းဆိုဆိုတဲ့သတင်းကုလသမဂ္ဂတွင်ရမှုချုပ်ဟောင်းဘန်ကီမွန်အနေနဲ့မြန်မာနိုင်ငံကိုနောက်ထပ်သွားရောက်မဲ့ခီးစဉ်တွေရှိခဲ့မယ်ဆိုရင်အနေချင်းမျိုးသားညီညွတ်ရေးဆိုရဖွဲ့အပါအဝင်မြန်မာနိုင်ငံကအရေးပါတဲ့သက်ဆိုင်သူတွေနဲ့တိုင်ပင်ဆွေးနွေးဖို့အနေချင်းမျိုးသားညီညွတ်ရေးဆိုရဘက်ကတောင်းဆိုလိုက်ပါတယ်။အနေချင်းနိုင်ငံသားရေးဝင်ကြီးဌာနဒုတိယဝင်ကြီးဦးမိုးစောဦးနဲ့ကုလတွင်ရမှုချုပ်ဟောင်းဘန်ကီမွန်တို့အွန်လိုင်းကတဆင့်တွေ့ဆုံဆွေးနွေးချက်တွေကိုအနေချင်းကမနေ့ကဧပြီလ30ရက်နေ့စွဲနဲ့ကြေညာချက်ထုတ်ပြန်ထားပါတယ်။အတွင်ရမှုချုပ်ဟောင်းဘန်ကီမွန်ရဲ့မြန်မာနိုင်ငံခီးစဉ်ဟာရည်ရွယ်ချက်မှန်ကန်ကောင်းမွန်ပေမဲ့လည်းခီးစဉ်ပေါ်စစ်ကောင်စီဘက်ကသူတို့အကျိုးအတွက်အသုံးချဖို့ကြိုးပမ်းမှာကိုဆိုရင်လည်းအကြောင်းလဲဥမှုစော်ဦးပြောဆိုတာကိုကြေညာချက်မှာဖော်ပြထားပါတယ်။တင်အေဒါကပ္ပတင်ကရခေါင်းဆောင်ကြီးများအဖွဲ့ဒုဥက္ကဋ္ဌဖြစ်တဲ့ဘန်ကီမွန်ဟာမကြသေးခင်ရပိုင်းတွင်ကမြန်မာနိုင်ငံကိုတွားရောက်ခဲ့ပြီးစစ်ကောင်စီအကြီးအကဲပူဇော်မှုကြီးမယောင်လိုက်ပါဝင်ထိပ်ပိုင်းစစ်ကောင်ဆောင်တွေကိုတွေ့ဆုံခဲ့ပါတယ်။မြန်မာနိုင်ငံအခြေအနေတွေကိုလည်လာစုံစမ်းသိနိုင်ပေမဲ့ဆွေးနွေးမှုတွေလုပ်တဲ့အကြောင်းကြေညာချက်ထုတ်ပြန်ပါတယ်။သက်ဆိုင်ရာဖွဲ့စည်းတဲ့ကြားအပြုသဘောဆောင်တဲ့ဆွေးနွေးမှုတွေစတင်မှုတိုက်တွန်းတဲ့အချိန်ထဲမှာမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့အတွင်းရမှုချုပ်ဟောင်းဘန်ကီမွန်ကတိုက်တွန်းခဲ့ပါရရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မတရားရင်စစ်တပ်စစ်ကြောင်းကိုရှေ့ရဆက်တိုက်မိုင်းဆွဲတိုက်ခိုက်ပြီးဒရုန်းဖြင့်ပုံကျဲခြင်းကြောင့်စစ်သား3ဦးသေဆုံးကထိခိုက်ဒဏ်ရာရှိသူများပြားဆိုတဲ့သတင်းမန္တလေးတိုင်းမတရားမြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုရှေ့ရဆက်တိုက်မိုင်းဆွဲတိုက်ခိုက်ပြီးဒရုန်းဖြင့်ပုံကျဲခြင်းကြောင့်စစ်သား3ဦးထပ်မံသေဆုံးခဲ့ကြောင်းနဆုံးမြောက်တော်လေးတပ်ဖွဲ့တာဝန်ခံဘိုးနဲ့ဆိုကပြောဆိုပါရယ်ဧပြီလ21ရက်နေ့မှ28ရက်နေ့ထိမတရားမြို့နယ်တွင်စစ်ကြောင်းထိုးနေသည့်အကြမ်းဖက်စစ်တပ်ကိုနဆုံးမြောက်တော်လေးအဖွဲ့မှမိုင်းဆွဲပြီးဒရုန်းဖြင့်ဗုံးတိကျတိုက်ခိုက်ခြင်းကြောင့်စစ်သား3ဦးသေဆုံးကာအများပြားထိခိုက်ဒဏ်ရာရှိခဲ့ကြောင်းသိရပါရယ်ဧပြီလ21ရက်နေ့မှအင်စီကားများအသုံးပြုပြီးစစ်ကြောင်းထိုးနေသည့်အကြမ်းဖက်စစ်တပ်ကိုပထမကြိမ်မြောင်ဦးကျေးရွာနီးမှမိုင်းနှလုံးပြတိုက်ခိုက်ခဲ့ကြောင်းထုံးပေါ်ကြရဘက်မှကင်းကြရဘက်သို့ဥတီမောင်းနေလာသည့်စစ်သားများလိုက်ပါလာသည့်အိစီကားများကိုကင်းကြရနီးမှမိုင်းနှလုံးဖြင့်ထပ်မံတိုက်ခိုက်ခဲ့ကြောင်းသိရပါသည်ဧပြီလ22ရက်နေ့နံနက်9နာရီခန့်မှထုံးပေါ်ကြရမှကင်းကြရဘက်သို့ချင်းလင်းစစ်ကြောင်းထိုးလာစဉ်ထပ်မံမိုင်းဆက်တိုက်ခိုက်ခဲ့ကြောင်းကင်းကြရရှစ်ပထိုးတောင်ကျပြင်ကြရငါးလုံးပြင်ကြရတို့မှအထိုင်းကျတက်ဆွဲပြီးပြည်သူပိုင်ပစ္စည်းများကိုအတ္တမခိုးယူပြီးနေအိမ်များကိုမိရှုပြက်စီးနေသည့်အကြံဖက်စစ်တပ်ကိုနဆိုးမြောက်တော်လိုင်းဒရုန်းတပ်ဖွဲ့ရဲဘော်များက40တိုက်ဒရုန်းဖြင့်ထပ်မံပုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။အသေးစင်းကတော့3ကောင်ထပ်မံနေသေးတယ်။ဒဏ်ရာရတာလည်းအတော်များတယ်။ရှစ်ရက်တွင်မြေပြင်ဝင်ရင်တိုက်ခိုက်ခဲ့တာပါ။နဆိုးမြောက်တော်လိုင်းတပ်ဖွဲ့တာဝန်ခံဘိုးနဲ့ဆိုကပြောဆိုပါတယ်။
အဆိုပါတိုက်ခိုက်မှုတွင်ကျန်းဖတ်စစ်တပ်ဘက်မှ UCG ပေါင်း2ပါ၊ကိုမမကြီး20တောင်း၊လိုင်စင်တစ်ခု၊ဖုန်းတစ်လုံး၊ G3G 22တောင်းနှင့်ရန်ယူနီဖောင်းတို့သိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ရှီတာရှင်မြို့နယ်ရင်းစစ်ကောင်စီတို့အလုံးလုံးနေတော့စစ်သားဟောင်းတင်ဆက်ပစ်ခတ်ခံရပြီးသေဆုံးဆိုတဲ့သတင်းပဲခူးတိုင်းရှီတာရှင်မြို့နယ်ရင်းစစ်တပ်တို့အလုံးလုံးပေးနေတော့စစ်သားဟောင်းတင်ဆက်ပစ်ခတ်ခံရပြီးသေဆုံးသွားကြောင်းဒေါင်းမင်းသားညီနောင်တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါတယ်ဧပြီလ25ရက်နေ့ရှီတာရှင်မြို့နယ်စီပိုင်းကျေးရွာနေစစ်တပ်တို့အလုံးလုံးပေးနေသူစစ်သားဟောင်းတင်ဆက်ကိုတန်တောင်မြောက်ပိုင်းအထူးဒေသနယ်မြေခံတပ်ခွဲလေးတောင်မင်းသားညီနောင်အဖွဲ့ကတတိပေးမှု2ကြိမ်ပြုလုပ်ခဲ့တော့လဲလိုင်နာခြင်းမရှိဘဲစစ်တပ်အတွက်အလုဆက်လုကလုကိုင်းနေတော့ကြောင့်တော်ရောက်ဖမ်းဆီးခဲ့ကြောင်းသိရပါတယ်ထို့သောဖမ်းဆီးခေါ်ဆောင်လာစဉ်လမ်းတင်နေရာရောက်မှထွက်ပြေးသွားတော့ကြောင့်ပြစ်ခတ်ဖမ်းဆီးရမှာတနက်ကြီးတိမှန်မီနေရာနေသိဆုံးသွားကြောင်းသိရပါတယ်သူ့ကို2ကြိမ်တိုင်တိုင်တတိပေးခဲ့ပြီးမှတော်ရောက်ဖမ်းဆီးခဲ့တာပါဖမ်းဆီးခေါ်ဆောင်လာတော့လမ်းတင်နေရာမှာထွက်ပြေးလို့ပြစ်ခတ်ဖမ်းဆီးရမှာနေရာမှာပဲသိဆုံးသွားတယ်ဟုတောင်မင်းသားညီနောင်တပ်ဖွဲ့မှတာဝန်ရှိသူတယောက်ကပြောဆိုပါတယ်သိဆုံးသွားသောစစ်သားဟောင်းတင်ဆန်းထံမှဆိုင်ကယ်တစ်စီးဖုန်းနှလုံးအင်ဂျီတထဲတို့ကို၎င်း၏ဆိုင်ကယ်တူပေါက်တွင်မှတပ်သေးခံပစ္စည်းဖြင့်ရှာဖွေဖမ်းဆီးရမိခဲ့ကြောင်းသိရပါသည်စစ်တောင်းမြေရှိဘတ်ချန်သည်တန်တောင်မြောက်ပိုင်းထူဒေသ၌ထိန်းချုပ်နေမည်ဖြစ်သောကြောင့်စစ်တပ်အတွက်အလုပ်လုပ်ပေးနေသူများကိုဆက်လက်ရှင်းလင်းသွားမည်ဖြစ်ကြောင်းတန်တောင်မြောက်ပိုင်းထူဒေသနေမြေကန်တက်ခွဲလေးဒေါင်းမင်းသားညီနောင်ဖွဲ့ကပြောဆိုထားပါသည်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ညောင်လေးပင်မြို့ရှိစစ်ကောင်စီထောက်ပို့လမ်းမှာတရားတစင်ကိုတော်လိုင်းရာစုများမိုက်ခွဲဖြတ်တောက်ဆိုတဲ့တဲ့ပဲခူးတိုင်းတွင်စစ်ကောင်စီထောက်ပို့လမ်းကြောင်းဖြစ်အုံပြုနေသည့်ညောင်လေးပင်မထောက်လမ်းပေါ်ရှိရေကြီးချောင်းတရားကိုဖြတ်တောက်ရှင်းလင်းပြုအားရတော်လိုင်းပူပေါင်းအင်အားစုများကမိုက်ခွဲဖြတ်စည်းလိုက်ကြောင်းညောင်လေးပင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ပါတယ်ရေကြီးချောင်းတရားကိုဧပြီလ30ရက်ည12နာရီခန့်မှာပောက်ခွဲဖြစ်စည်းလိုက်ခြင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ညစနနိုင်ခံမှာအလွန်ကျဲလောင်သည့်ပောက်ခွဲသံကြားရပြီးနိုင်ဝက်ခံကြမှာသရာကျိုးသွားခြင်းဒေတာခံများကပြောပါတယ်ရေကြီးချောင်းသရာသည်အာစီသရာမျိုးစားဖြစ်ပြီးအကျယ်24ပေအရှိ125ပေနှင့်ရှိသည်ဟုသိရပါတယ်သရာနှင့်ပေ50ခန်းကွာမှာယထာလန်လမ်းလွဲရှိသောကြောင့်လက်တလုံး၌ဆိုင်ကယ်များတွားရရကြောင်းဒေတာခံများကပြောပါတယ်သရာကတော့တော်တော်ကိုပျက်စီးသွားတာဒီအခြေအနေကိုလူလူကလက်ခံပြီးသားပါတော်လင်းအောင်ပြရနဲ့ကိုတိုင်းမျိုးကိုပြန်တည်ဆောက်ကြမယ်ဟုညောင်လေးပင်မျိုးခံတောက်ကပြောပါတယ်စစ်တောင်းမြေရှိချမ်းဒေသများတွင်ယခုနောက်ပိုင်းအာနာသိစစ်ကောင်းစစ်တပ်ကိုခုခံတော်လန်တိုက်ပွဲများပုံမအရှိန်မြင့်လာကြောင်းဒေသခံချို့ကပြောပါတယ်ရှင်တင်ဆက်ပေးတဲ့သတင်းကြောင်းရလေးကဒီလောက်ပါပဲရှင်နောက်ဆက်အပေးကြအတွက်အထူးပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်နဲ့ချမ်းမြေကြပါစေရှင်